မောကတိမြန်မာတန် DVB ရဲ့ဇွန်လလ10ရက်နေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့မြန်မာတရုတ်နဲ့ UAE နိုင်ငံတွေကမြန်မာစစ်တပ်အတွက်လင်းရင်စီဖန့်ပိုးနေတယ်လို့ AI ကထုတ်ပြန်ကြေညာလိုက်တဲ့သတင်း။မြန်မာမြေတွင်းတမန်မောက်ပြီးလူရှိဦးပျောက်ဆုံးနေတဲ့သတင်းနဲ့ဝိုင်းမော်မြို့နယ်နဲ့ရွှေပြည်သာမြို့နယ်တွေမှာဝမ်းရောဂါဖြစ်ပွားနေတဲ့သတင်းတွေကိုနားဆင်ရမှာဖြစ်ပါတယ်။မြန်မာတရုတ်နဲ့အာရဗ်စော်ဘွားများပြည်တော်စု UAE နိုင်ငံတွေကမြန်မာစစ်တပ်အတွက်လင်းရင်စီတွေပတ်ပိုးနေပြီးတရုတ်ပိုင်ရေနံတင်တင်မော့က6လအတွင်း3ကြိမ်မြန်မာစစ်ကဲကိုကတ်ခဲ့တယ်လို့နိုင်ငံတကာလူငင်းချမ်းသာဖွဲ့ဖွဲ့ AI ကထုတ်ပြန်ပါတယ်စစ်ကောင်စီရဲ့ဥပဒေမဲ့လေကြောင်းတိုက်ခတ်မှုတွေအတွက်လိုအပ်နေတဲ့ရင်းမြစ်တွေကိုနိုင်ငံတကာပိတ်ပင်ပေးဖို့တောင်းဆိုနေတဲ့အချိန်မှာပဲမြန်မာကိုလင်းရင်စီတွေတင်ပို့တာကဆက်ရှိနေတယ်လို့ UK အခြေစိုက်နိုင်ငံကလူငယ်ချမ်းသာခွင့်ဘွယ်ကဇွန်လ10ရက်နေ့ကထုတ်ပြန်လိုက်ပါတယ်။အခုနှစ်ဇန်နဝါရီလကနေဇွန်လအတွင်းမြန်မာနိုင်ငံကိုလင်းစီတင်ဆောက်လာတဲ့သင်္ဘောအနည်းဆုံး2ကြိမ်ကနေ3ကြိမ်ထိဝင်ရောက်ခဲ့ပြီးစင်ကာပူအခြေစိုက်ကုမ္ပဏီနဲ့တရုတ်နိုင်ငံပိုင်ကုမ္ပဏီတို့ပါဝင်ပတ်သက်နေတယ်လို့ဆိုပါတယ်။အဓိကအဖြစ်မြန်မာနိုင်ငံကိုလင်းစီတင်ပို့ရမှာတရုတ်ပိုင်ရေနံသင်္ဘောကိုအသုံးပြုပြီးဒီ6လအတွင်းဗီယက်နမ်ကနေမြန်မာကို2ကြိမ်နဲ့UAE ကနေမြန်မာကိုတကြိမ်လင်းစီပို့ဆောင်ပေးခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ရှင်။မြန်မာမြေထဲမှာဇူလိုင်လ10ရက်နေ့ဒီမနက်မှာတမန်တစည်းတိမ်းမောက်ခဲ့ပြီးရေရင်ပေါ်မှာပါရှိသူ19ဦးနဲ့9ဦးကိုကယ်ဆယ်နိုင်ခဲ့ကကျန်သူတွေကိုရှာဖွေကယ်ဆယ်ရေလုံငန်းတွေဆက်လက်လုပ်ဆောင်နေတယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဒီနေ့မနက် 8:10 မိနစ်လောက်ကကြီးမြနယ်မြို့နယ်ဇေကလေးရက်ွက်ရန်ကုန်မြို့အတွင်းဘာဂယာစက်ကန်ကနေဒီမိုင်၅ဖာလုံလောက်กว่ามาတမန်တိတ်မောက်ခဲ့တာလို့ဆိုပါတယ်။တမန်တိတ်မောက်ရတဲ့အကြောင်းရင်းနဲ့လေပေါ်ပါသောသူတွေရဲ့ဒိစိအချက်လက်တွေကိုတော့မသိရသေးပါဘူးရှင်။ဗီယာရီမြေရေကြာပြန်နောက်ဝိုင်းမော်မြို့နယ်စစ်ရှောင်စခန်းတွေမှာခိုလုံနေကြတဲ့ကလေးငယ်တွေဝမ်းပြက်ဝမ်းလျှောအဖြစ်များတာကြောင့်ဆေးဝါးအကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်။အချင်းမင်းနယ်ဝိုင်းမော်မြို့နယ်နောက်ချင်းကြီးရွာနဲ့လပန်ကြီးရွာကစစ်ရှောင်စခန်းတွေမှာဒီအရင်းနဲ့ကြာသွားပြီးတဲ့နောက်ကလေးငယ်တွေဟာဝမ်းပြည့်ဝမ်းလျှောယောဂါဖြစ်နေကြပြီးဇေဝအကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။ကချင်နှစ်ချင်းခရိယံအဖွဲ့ချုပ် KPC ကဇေဝအကူအညီပေးတာတွေရှိပေမဲ့လုံလောက်တာမရှိသလိုတချို့ကလေးတွေမှာဝမ်းပြည့်ဝမ်းလျှောဖြစ်ပြီးအာဟာရချို့တက်မှုတွေရှိနေတယ်လို့ဆိုပါတယ်။ရန်ကုန်ရှိပြည်သားမြို့နယ်မှာလည်းသွေးလုံတုပ်ကွေးနဲ့ရင်းထန်ဝမ်းယောဂါဖြစ်ပွားနေပြီးလူသေဆုံးမှုတွေလည်းရှိနေတယ်လို့မြို့ခံတွေကပြောပါတယ်။ကျွေးပြည်သားမြို့နယ်တဲ့ကဇီကုံရက်ွက်၊ကိုရက်ွက်၊အုတ်ဖို့အမှတ်3အမှတ်4ရက်ွက်တွေမှာအဖြစ်များနေကြတာဖြစ်ပါတယ်။ဇီကုံရက်ွက်မှာအသက်10နှစ်အရွယ်ယောက်ျားလေးတူဝက်ပြက်ဝမ်းလျှောဖြစ်ပြီးအဖျားပြင်းခဲ့လို့ဆေးရုံတက်ရောက်ကူးတဲ့အမှာဇော်လလ9ရက်နေ့ကသေဆုံးသွားခဲ့တယ်လို့အင်းစိန်ဆေးရုံကျန်းမာရေးဌာနဝန်ထမ်းတွေကအတည်ပြုပါတယ်ရှင်။ထောင်နဲ့၃နှစ်ချမှတ်ခံထားတဲ့ NACHIV AIDSK ဟာတာဝန်ခံကိုရဇာခကိုဆိုးရဇာထွန်းဇွန်လ9ရက်နေ့မှာအင်းစိန်အကျဉ်းထောင်ကနေပြန်လည်လွတ်မြောက်လာပါတယ်။လူရဲ့စိတ်လွတ်ပြန်လွတ်လာတာဖြစ်ပြီးကိုရဇာရဲ့ကျန်းမာရေးကောင်းမှုနဲ့လို့မိသားစုဝင်တူကပြောပါတယ်။ရန်ကုန်ဒဂုံမြို့တစ်အရှိပိုင်းမြို့နယ်မှာမိဘမဲ့ကလေးငယ်တွေနဲ့ဝေဒနာရှင်တွေကိုကူညီဆောက်ရှောက်ပေးနေတဲ့ NACHIV AIDSK ဟာတာဝန်ခံကိုရဇာကိုစစ်တပ်က2022ခုနှစ်မတ်လနေ့နေ့ကဖမ်းဆီးခဲ့တာဖြစ်ပါတယ်။ကိုရစာကိုအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှ50နှစ်ခန့်ငယ်နဲ့တရားစွဲဆိုပြီးဒီဇင်ဘာလ28ရက်နေ့မှာအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှ50ခန့်ငယ်နဲ့ရင်းဆိုင်ထောင်တွင်တရားရုံးကနေထောင်နဲ့3နှစ်ချမှတ်ခဲ့တာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံရဲ့လူဦးရေထက်ဝါနီပါဟာစီရဲမွဲတည်နေပြီးကြားပြည်နယ်ကအဆိုးအဆုံးကြုံတွေ့နေရတယ်လို့ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ်UNDP ရဲ့နောက်ဆုံးထွက်ရှိတဲ့စီးရဲမွဲတင်မှုနဲ့မြန်မာအင်အားစုစီးပွားရေးပျောက်ဆုံးနေသောလူလက်တန်းစားတစ်ခုအစီအခံစာရသိရပါတယ်။နိုင်ငံလူကြီးရဲ့ထဝက်နီးပါးဖြစ်တဲ့49.900ခိုင်နှုန်းဟာတရက်ကိုကျပ်ငွေ1590ဖြင့် UNDP ကသတ်မှတ်ထားတဲ့စီးရဲမွဲတင်မှုအခြေပြမြင်အောင်မှနေထိုင်နေကြတာလို့ဆိုပါတယ်။ဒီပမာဏဟာ2019ကလူကြီး24.800ခိုင်နှုန်းနဲ့နိုင်ရှင်တော့6နှစ်အတွင်းမှာနှစ်ဆအထိတိုးလာတာလည်းဖြစ်ပါတယ်။ဒါအပြင်ကျန်နေတဲ့လူရည်ရဲ့၄ပုံတစ်ပုံဖြစ်တဲ့2500ခန်းတုံးဟာလည်းစီးရဲမွဲတင်မှုအခြေပြမြင့်ကိုကြော်ယုံတာရှိပြီးစီးရဲမွဲတင်မှုရဲ့ချိန်ချမှုတန်ကိုခံနေရပါတယ်။တိုင်းပြည်ရဲ့လူအလုံးစီးရဲမွဲတင်မှုကလွတ်မြောက်ဖို့ဆိုရင်တော့ငွေကြေးအကူအညီအမေရိကန်ဒေါ်လာ4ဘီလီယံလိုအပ်လိမ့်မယ်လို့လည်း UNDP ကဆိုပါတယ်ရှင်။